New Year အတွက်ပြင်ဆင်နေရဖြစ်ပါတယ်စားနေကြပါပြီဆွဲနေရတော့အဖေဖြစ်ပါတယ်အဖေကောင်းလားအဖေကပေးနိုင်စမင်းသားပါပဲကောင်းလားစားနေနေရတဲ့တပွဲတော့ကိုရီးပြလိုက်ပါအောင်တစ်ချက်လားဒါအမေလက်အမေပါမြစ်တာစေတာပြည့်တဲ့ချက်ကြီးရအမေလက်ရဖြစ်ပါတယ်အမေရီးလိုက်ပါအောင်ဒါအိမ်ကအလက်မလေးဖြစ်ပါတယ်ယူလိုက်ပါဦးလက်မလေးယူလိုက်ပါဦးမယူချင်ပါဘူးလေဒါမှန်နဲ့ရိုက်နေရတော့ကင်မရာဝူမန်ဖြစ်ပါတယ်ဒါအမအေးဒါရိုနယ်ဒိုရဲ့တပည့်ဇွဲနှစ်တူဖြစ်ပါတယ်စာမကြိုးစားတဲ့ကောင်လေးဒါတို့ချေတို့မောင်လာစားကောင်းလားဟာမောင်လာခေါင်းမပေါ်တော့ခင်ဗျာမောင်လာသူကြိုက်ပြီဆိုအဲ့လိုပဲဒါလောက်ကြလိုက်နယူးယောက်မှာသားမိတွေနော်သားမိတွေပြောချင်းလာပါဦးဒီနားလာပါဦးစားလို့ကောင်းလား good တော်ရယ်ကွာဆွဲနေခင်ဗျာကြော်လည်းကောင်းတယ်ငန်းကြီးတုတ်လည်းကောင်းတယ်မေးလိုက်ရကောင်းတယ်နော်ကဲဒီဘက်တယောက်တဲ့ပါဦးဟဲ့ဘူးဘူးလေးချစ်စရာလေးခါမများစားလို့ကောင်းလားတဲလေး Happy New Year လို့ပြောလိုက်ပါဦး Happy New Year နှစ်သက်မှာကျမ်းမာပျော်ရွှင်ပါစေလို့ပြောဒီတမကကဲတဲတော့ချစ်သွားတယ်အများကြီးနဲ့စားနေရဲ့တဲတော့ချစ်ကောင်းလားတဲကောင်းတယ်ပြောလိုက်ပါဦး Happy New Year လို့ Happy New Year တဲတော့ချစ်တို့ကတို့အိမ်မှာနော်အမြဲတမ်းစွဲနေကြနော်အမာကန် fan နေနော်အမေးလိုက်ရအမာကန် fan နေဒါစာမလုပ်တဲ့ကောင်လေးပဲထိုင်ပေါ်တော့ထိုင်အမချေတို့မြန်မာနိုင်ငံအတော်ဆုံးဘောလုံးသမားလေးကဲကျန်တဲ့အမျိုးတွေလာပါအောင်လေနည်းနည်းထိတ်တော့ပေါ့ဖိရလဲပြီးရင်ရောဆက်ရလာရဘယ်လိုရောလဲကိုယ်က我安静问了。ကိုယ်ရောဟုတ်တော့